လူချင်းမင်းတို့မင်္ဂလာပါ TechPantha မှာကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောသွားပြီးမှကတော့ YouTube ကဗီဒီယိုတွေကိုဘယ်လို promote လုပ်ရမလို့ဆိုပြီးမှပြောသွားပြပါမယ် Channel မှာ view လုံးဝမလာဘူးပေါ့နော် Channel က dead ဖြစ်တယ်ဘလောက်ပဲတင်ဘလောက်ပဲကောင်းတဲ့ content တွေတင်လုံးဝ view က150 100အဲ့လောက်ပဲလာတယ်တခါတလင်းဆို20 30နဲ့ရက်တာရှိတယ်ဆိုရင်တော်တော်များများရက်မှာလည်းအဲ့လိုဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ channel က dead ဖြစ်တယ်ဆိုတော့ပုံစံမျိုးဖြစ်ပါတယ်နော် push တွေပါမလုပ်ပြီးတော့ဘူးပေါ့ဗျာကျွန်တော်တို့ video တွေကျွန်တော်တို့ဓာတ်တွေကြတော့ကျွန်တော်တို့တခုခုလုပ်မှာလို့ဖြစ်ဒီအပိုင်းနဲ့ပတ်သက်တာတော့ကျွန်တော်နောက်မှ video တည်တည်ကြရှင်းပြပေးပါမယ်အခုလောလောဆယ်တော့ကျွန်တော်တို့ဒီ YouTube မှာ view သိမ့်မလာဘူးပေါ့နော် view မလာဘူးဆိုရင်ကျွန်တော် promote လုပ်ချင်တယ် push လုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဘယ်ပုံစံနဲ့ push လုပ်ရင်ကျွန်တော်တို့ပိတ်ဆံနည်းနည်းကုန်မယ်ပြီးအများကြီး view ရလာမယ်ဘယ်လိုမျိုးပုံစံနဲ့အကောင်းဆုံးလဲပေါ့နော် push လုပ်မယ် promote လုပ်မယ်အကောင်းဆုံးနည်းလမ်းကိုကျွန်တော်ပြောသွားပြပါမယ်အများအဖြစ်တော့လူတွေကဒီ YouTube ကိုလာတယ်ပြီးရင်ဒီမှာကျွန်တော်တို့ push လုပ်မဲ့ video ကိုဒီမှာလာပြီးနှိပ်ပြီးမှတချို့တွေကြတော့ဒီမှာ promote ရှိတယ်ဒါကိုနှိပ်ပြီးမှဒီဟာနဲ့သွားပြီးမှ promote လုပ်တာတွေရှိပါတယ်ဒါပေမဲ့ဒါကတော့လုံးဝမားတယ်ဆိုတာလည်းမပြောနိုင်ဘူးပေါ့ဗျာဒါကတော့ကျွန်တော်တို့ပိတ်ဆံပိုးကုန်တာပေါ့ပိတ်ဆံကုန်တယ် target audience စီမရောက်ဘူးကျွန်တော်အခုပြောသွားပြီးမှကတော့အသေးစိတ်ဘယ်လိုသွားလုပ်ရင်ကျွန်တော်တို့တကယ်အဖတ်တင်နေအောင်ပေါ့နော်ပိတ်ဆံနည်းနည်း view များများရတဲ့ပုံစံမျိုး Google ကိုကျွန်တော်စပြပေးမယ် Google မှာဒီမှာ Google AdWords ဆိုပြီးမှရေးပေးလိုက်ဒီမှာ Google AdWords လို့ရေးပေးလိုက်ရင်အပေါ်ဆုံးက website ကိုနှိပ်လိုက်ပါအပေါ်ဆုံး website ကိုရွေးပြီးဆိုကိုနိုင်ငံရွေးတဲ့ language နဲ့လာလိမ့်မယ်ဒါပေမဲ့ဒီကျွန်တော်တို့အောက်ဆွဲချမယ်ဒီမှာ language ပြောင်းလို့ရပါတယ်ကျွန်တော်ဒီမှာ United States လို့ပြောင်းလိုက်မယ်ပြီးဒီအပေါ်ဆုံးမှာ sign in လုပ်လိုက်ရတယ် start လုပ်လိုက်ရနော် start now ကိုတစ်ချက်နှိပ်လိုက်မယ် start now ကိုတစ်ချက်နှိပ်လိုက်တာနဲ့ဒီပုံစံမျိုးကျလာလိမ့်မယ် your business name ပေါ့နော် business name ဒီမှာတစ်ခုခုထားလိုက်မယ်ကျွန်တော်ထားလိုက်ပါကျွန်တော် tag ပြီးဒီမှာ next လေးကိုတစ်ချက်နှိပ်ပါပြီး your website ပေါ့နော်ကျွန်တော်တို့ website မရှိဘူးဆိုရင်website မရှိဘူးဆိုရင်ဒီမှာကျွန်တော်တို့ YouTube ရဲ့ link ပေါ့နော် channel link ကိုလာပြီးမှ paste လုပ်လို့ရပါတယ်ဒီမှာကျွန်တော်တို့ရဲ့ YouTube ကိုသွားလိုက်ပါ logo ကိုတစ်ချက်နှိပ်ပြီးမှဒီမှာ channel ဆိုတာရှိတယ်ဒါကို right click လုပ်ပြီး copy link of address လိုက်ရတယ်သို့မဟုတ်ဒါလေးကိုတစ်ချက်နှိပ်ပြီးမှဒီအပေါ်ဆုံး link လေးကို copy လုပ်လိုက်ပါပြီးရင်ဒီမှာလာပြီးမှ paste လုပ်လိုက်ပါပြီးရင် next လုပ်လိုက်ပါဒီပုံစံတိုင်းပေါ်လာပါတယ်ပြီးရင် next လုပ်မယ် desktop မှာကြည့်မယ်ဆိုရင်ဒီပုံစံပါနော် mobile နဲ့ဆိုရင်ဒီပုံစံ next လုပ်မယ်ပြီးဒီမှာ get more view and engagement ဆိုတာတစ်ခုကိုရွေးမယ်ပြီးရင် next လုပ်မယ်ပြီး drive video view traffic to website drive video view and engagement with your channel ပါနော်ဒီအောက်တစ်ခုကိုရွေးလိုက်ပါ video engagement ပြီးရင်ဒီမှာ video ရဲ့ URL ကိုထည့်လိုက်ပါ video တစ်ခုခုကျွန်တော်တို့ promotion လုပ်မဲ့ video ကို link copy ယူပြီးထည့်လဲရပါတယ်ကျွန်တော်ဒီမှာ copy link ယူလိုက်မယ်ပြီးရင်ဒီမှာထည့်လိုက်မယ်ဒီမှာပေါ်လာလိမ့်မယ်ဘယ်တစ်ခုတော့ဆိုရင်ဒီမှာကျွန်တော်တို့ဒါပဲကျွန်တော်တို့ဒီမှာဘယ် thumbnail ကို show ပြချင်တော့ကျွန်တော်တို့ဒီ original ပဲပြမယ်ပြီးဒီမှာကျွန်တော်တို့ဒီမှာရေးလို့ရပါတယ်เนาะ enter your headline ပါ headline မှာဗာရေးမလဲဒီမှာရေးလို့ရပါတယ်ကျွန်တော်ရဲ့ title ပဲကျွန်တော်ရေးပေးလိုက်မယ်ကဲကိုရဲ့ video title ရေးပြီးပြီဒီမှာ100ပါเนาะ100 letter ရေးနိုင်တယ်ပြီးရင် second မှာလည်းရေးလို့ရပါတယ်ကျွန်တော်ဒါကို second မှာထားလိုက်မယ်ခေါင်းစဉ်ကတော့လူချင်းမင်းတို့ video အနေထားနဲ့ပဲထားရမှာပါပြီး number 3မှာလည်းကျွန်တော်တို့ depression ထားလို့ရပါတယ် depression မှာဘာထားမလဲကျွန်တော်ဒီ video ရဲ့ depression ကိုတစ်ချက်ကြည့်လိုက်မယ်နော်ဒီဟာနဲ့ပဲ copy လုပ်လိုက်မယ်ဒီကျွန်တော်ဒါပဲ copy လုပ်လို့ဆို copy လုပ်လိုက်မယ်ညာသွားတယ်ဆိုတော့ Facebook address 100% copy free
ကဲဒီမှာကျွန်တော်တို့ headline တွေလည်းရေးပြီးပြီလောလောဆယ် mobile မှာဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံစံပေါ်မယ် desktop မှာဆိုရင်ဒီမှာပေါ်မယ် mobile မှာဆိုရင်ဒီနေရာလေးပေါ်မှာဖြစ်ပါတယ်ကျွန်တော်တို့ကြော်ညာရအောင်ပေါ့နော်ကဲပြီးရင် next လုပ်မယ်ကဲ okay သွားပြီ next လုပ်လိုက်ပြီဆို okay သွားပြီကျွန်တော်တို့လောလောဆယ်ဒီမှာ country ကိုယူရမှာဖြစ်ပါတယ်နော် country ကိုကျွန်တော်တို့အဓိက country ရတော့ဘယ်မှာလဲဆိုရင်ကျွန်တော်တို့မြန်မာနဲ့ဆိုတော့မြန်မာပဲယူရမယ်မြန်မာပေါ့နော်မြန်မာမှာလဲကျွန်တော်တို့ရန်ကုန်ကိုယူလိုက်မယ်နောက်ထပ်ထည့်လို့ရသေးတယ်နော်ရန်ကုန်ပြီးမန္တလေးပေါ့နော်ဒီကျွန်တော်နှစ်ခုပဲယူပြလူချင်းမင်းတို့ဒါမျိုးအသေးစိတ်လုပ်လို့ရပါတယ်နော်ပြီးရင်ဒီမှာ what language do you ကျွန်တော် Thai ကိုဖြတ်လိုက်မယ် English လည်းဖြတ်လိုက်မယ်ကျွန်တော်မြန်မာကရမရခက်တာကကျွန်တော်တို့ဒီမှာမြန်မာမရအောင်နော်ကျွန်တော်တို့ဒါဆိုရင်လည်းကျွန်တော်တို့ option မရှိဘူးအင်္ဂလိပ်ပဲယူလိုက်မယ်ပေါ့နော်နိုင်ငံခြားမှာနေတဲ့မြန်မာနိုင်ငံသားတွေအတွက် target လုပ်ချင်တယ်ဆိုရင်ဒီနီလန်းလည်းရပါတယ်ဒီမှာ add location ထပ်လုပ်ပါဥပမာကျွန်တော်တို့တခုတော့သိရမှာဗျာကျွန်တော်တို့မြန်မာနိုင်ငံသားတွေကနိုင်ငံခြားမှာဘယ်မြို့မှာနေတာများတော့ပေါ့နော်ဥပမာကျွန်တော်သိတဲ့လောက်ကတော့ဒါမျိုးပေါ်ပါတယ်เนาะဒီမှာမြန်မာတွေရှိတဲ့မြို့ကိုကျွန်တော်တို့ထပ်ပြီးမှရွေးလို့ရတယ်ပေါ့နော်ကျွန်တော်ဒါပြပေးလိုက်တာကျွန်တော်ဘန်ကောက်ပဲရွေးလိုက်ပြီကဲပြီးရင် next သွားမယ်ဒီမှာ language လည်းရွေးပြီးပြီနော်ပြီး next သွားမယ်ကဲဒီမှာကျတော့ကျွန်တော်တို့ target audience ပေါ့နော်ကျွန်တော်တို့ဒီ video ပဲဖြစ်ဖြစ်တခြားတွေပဲဖြစ်ဖြစ်ပေါ့နော်မိန်းကလေးယောက်ျားလေးပေါ့နော်ဒါရွေးလို့ရပါတယ်ယောက်ျားလေးအတွက်ဆိုရင်တော့မိန်းကလေးဥစ္စာ click ဖြုတ်ပါဒါကျွန်တော် video ကလူတိုင်းကြည့်လို့ရတဲ့အတွက်ကျွန်တော်3ခုလုံး select လုပ်လိုက်မယ်ပြီး age ကတော့ကျွန်တော်18နဲ့ဒီ45ကျွန်တော်ဒီ55 65ဒီအနိုးတွေအကုန်ကျွန်တော်ဖြုတ်ထားလိုက်မယ်ပြီး printed မှာ printed ဒါတွေလည်းအနိုးကိုကျွန်တော်ဖြုတ်လိုက်မယ်ကဲပြီးပြီဆိုရင်ကျွန်တော်တို့ next ပြန်လုပ်မယ် now tell us you want to reach people with species interesting ပေါ့နော်ကျွန်တော်တို့ဒါဗီဒီယိုတွေကဒီဘယ်လိုမျိုးလူတွေအတွက်ကျွန်တော်တို့ target ထားမှာလို့ပေါ့နော် photographer လား videographer လားဘာလား software လားဘာနဲ့အဲ့လိုမျိုးတွေရွေးလို့ရပါတယ်နော်အခုကျွန်တော်တို့က internet မှာ video တွေပါကြည့်မယ်ဆိုရင်တော့ဒီ online လောက်တဲ့လူတွေပဲများတယ်လေကျွန်တော် video ကြတော့အဲ့တော့ကျွန်တော်ဒီ holiday item decoration ဒါကိုဖြတ်လိုက်မယ်ပြီးကျွန်တော် photo and video အတွက် tag တွေကျွန်တော်အတွက်သုံးဝင်နေတာထားမယ် photo software တွေထားမယ် drawing animation software တွေပါတယ်ပေါ့နော်ဒါလည်းထားမယ်နောက်ထပ်ဒီမှာ search လုပ်လို့ရသေးတယ်ကျွန်တော်ဒီ tech နဲ့ပတ်သက်တဲ့အားတွေကြည့်မယ်နော် technology technology news ကြည့်တဲ့လူတွေနောက်ပြီးရင် new technology education ရွေးမယ် IT job လုပ်တဲ့လူတွေအတွက်ရွေးမယ်ကိုယ်နဲ့ပတ်သက်တဲ့အားတွေဒီမှာရွေးလို့ရပါတယ်နော် mobile သုံးတဲ့လူအတွက်လည်းကျွန်တော်ရွေးမယ်ပြီးရင်ကျွန်တော် next ကိုရွေးမယ် main အချက်ကတော့ဒီမှာကျွန်တော်တို့ဒီမှာကျွန်တော်စာ Thai baht လို့ပြနေတယ်လူချင်းမင်းတို့ဒီမှာ currency ပြောင်းလို့ရပါတယ် US dollar ပြောင်းမလားဟလာကိုနေတဲ့နိုင်ငံရဲ့ currency ကိုပြောင်းလို့ရပါတယ်ကျွန်တော် Thai baht ပဲထားလိုက်မယ်ကဲကျွန်တော်တရက်ကိုဒီမှာ Thai baht ဒီမှာ budget ကပါနော် sorry ဒီမှာ enter ရ daily budget ပေါ့နော် daily budget မှာကျွန်တော်တရက်ကို50 ဘတ်50ဆိုရင်10ရက်ဆို900ပေါ့နော်ကျွန်တော်ဘတ်50တရက်ကိုလုပ်မယ်အဲ့ဒါဆိုရင်ကျွန်တော်တရက်ကို view ဟိုပါပဲရမယ်1450နဲ့1300k အဲ့လောက်ရမယ်ဟို impression ကတော့2900 2000နဲ့9000ကြားလောက်ရပါဘူး
နော် CPC ကတော့ 0.27 အဲ့လောက်ထိသွားမယ်နောက်ပြီးကျွန်တော်ဒီမှာ round ဆိုတာကိုမယူဘဲနဲ့ select date ပေါ့နော်ကျွန်တော်ဘယ်နေ့အထိလုပ်မလို့ဆိုရင်ဒီနေ့က12ရက်ဆိုတော့ကျွန်တော်10ရက်အတွက်လုပ်မယ်ဆိုတော့24ရက်နေ့အထိလုပ်မယ်ကဲပြီး next လုပ်မယ်ကဲဒီမှာကျွန်တော်တို့ရဲ့ campaign name ကဒါဖြစ်သွားပြီcampaign name ပြောင်းချင်ပြောင်းလို့ရသေးပါတယ်ဒီမှာ128လောက်ထည့်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာ campaign name မှာဒါလေးထားလိုက်မယ်ဘာလို့ဆိုမှတ်လို့လွယ်အောင်ဟိုမှတ်လို့လွယ်တဲ့နာမည်လေးထားလိုက်ပါကဲဒီပုံစံမျိုးပါနော်ဒီမှာကလုံးဒီကျွန်တော်တို့ရွေးထားတဲ့ detail တွေဒီမှာလာပေါ်ပါပြီကဲပြီးရင်okay တဲ့ဆိုရင် next လုပ်လိုက်မယ်ကဲဒီမှာကျတော့ကျွန်တော်တို့ payment အပိုင်းရောက်သွားပါပြီဒီမှာ country က Thailand ပေါ့နော်နောက်ပြီး time zone တွေလောက် offer ပေးတာပေါ့နော်ကျွန်တော် successfully applied that you will receive 12,000 but credit when you spend ကျွန်တော်12,000အထိအကျွေးပေးတာပေါ့နော်ပြောမယ်ဆိုရင်သူက3နိုင်တယ်ပေါ့လောက်ဆယ်ကိုပြင်ဒီမှာကိုရဲ့ID တွေပါတယ်ဒီမှာ payment ID တွေပါတယ်ဒီမှာ show လုပ်မယ်ပြင်ဒီမှာကျွန်တော်တို့ credit card တွေပါတယ်ကတ်တွေပါတယ်ဒီမှာဖြည့်ရမှာဖြစ်ပါတယ်နော်ကတ်တွေပါတယ်ဒီမှာဖြည့်ပြီးပြီဆိုရင်တော့ဒီမှာ submit လုပ်လိုက်ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဖြည့်လိုက်အောင်မယ်ကျွန်တော်ဒီမှာဖြည့်ပြီးမှ submit လုပ်လိုက်ပါပြီ submit လုပ်လိုက်တော့ you are all done ဆိုပြီးမှလာပါပြီအဲ့ဒါဆိုရင်ဒီမှာ we are review complete you are using within 24 hours ကျွန်တော်တို့24နာရီစောင့်ရမှာဖြစ်ပါတယ်เนาะ approve ဖြစ်ဖို့အတွက်ဒါ24နာရီပြည့်ပြီဆိုမှကျွန်တော်တို့ဒီ approve ရမှာဖြစ်ပါတယ်ဒါပေမဲ့24နာရီပြောတာပါ24နာရီမကြာပါဘူးကျွန်တော်တို့ email ပဲဖြစ်ဖြစ်ဝင်လာလိမ့်မယ်ကျွန်တော်တို့ဒီအခုဝင်ထားတဲ့ email နဲ့ဝင်လာလိမ့်မယ်ရမရဆိုတာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ export your campaign ကိုတွားလို့ရပါပြီပြီးဒီမှာကျွန်တော်တို့ပြမှာဖြစ်ပါတယ်ဒီမှာလောက်ဆိုကျွန်တော်စာ approve မဖြစ်သေးပါဘူးเนาะ approve ဖြစ်ပြီဆိုရင်ဒီမှာလာပေါ်မှာဖြစ်ပါတယ်ဒီမှာကျွန်တော်စာလောက်ဆိုဒီမှာအစိမ်းအောင်ဖြစ်နေပါပြီကဲ12ရက်နေ့ start ပေါ့နော် campaign ဒါတွေကိုကျွန်တော်တို့ဖြတ်လိုက်လို့ရ YouTube ရဲ့ဗီဒီယိုတွေကိုကြော်ညာဘယ်လိုလုပ်ရမလဲဆိုတာကိုသိလောက်ပြီလို့ထင်ပါတယ်ဒါပေမဲ့ဒီထက်အသေးစိတ်ဒီ campaign အကြောင်းကိုထပ်ပြီးမှဘယ်လိုသွားလဲဘာညာဒီထက် detail မှာကျတော့ဒီအပိုင်းနဲ့မှာကျွန်တော်ထပ်ပြီးမှပြောသွားပေးပါမယ်တကယ်လို့ဒီဗီဒီယိုကိုကြိုက်တယ်ဆိုရင်တော့ကျွန်တော်အပိုင်းနဲ့လုပ်လိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်